အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာဤကံမင်းရေးသားထားတဲ့မသေးခင်ငရဲခံရသူများဆိုတဲ့ဇာတ်လမ်းကောင်းလေးပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာလူ9ယောက်စီးနင်းလိုက်ပါလာတော့နွားလေးကဝေလီဝေလင်းအချင်းချောင်းရင်ရွာနဲ့ဝေးရာတို့ရောက်နေပြီဖြစ်တယ်။ညတနာကြီးကျော်2နာရီခန့်ကတည်းကမောင်းလာခဲ့ရာမနက်4နာရီခန့်အရောက်မှာတော့ရွာသားများထင်းခုတ်ရာကိုင်းတော်ကြီးအတွင်ဝင်တဲ့လမ်းပေါ်ရောက်လာခဲ့တယ်။ကိုင်းတော်အတွင်ထိမ်ပင်ပေါက်များပြင်းမာပင်ပေါက်များနဲ့ထင်းအဖြစ်အသုံးဝင်မဲ့တစ်ပင်များညားပြားစွာပေါက်ရောက်နေတယ်။တနေ့တမိုးစာလာရောက်ခုတ်ယူကြတော့လဲကုံပြီမရှိကိုင်းတော်ကြီးကလည်းတမျောတခေါ်ရှိနေတယ်ကဲကိုင်းတော်ရဲ့ရောက်ပြီစိတ်ချရပြီအေးစစ်စစ်တာမောင်းတော့တို့မှပါလာတဲ့ပစ္စည်းတွေမိုးလင်းလာလို့ရှင်ဘယ်ကိုယူသွားမှာလဲမိသွားလို့ကတော့တေးပြီတာမတ်ခမရတို့ဘာတွေယူလာတာလဲဟဲ့ရစကားမရှိနဲ့မင်းလဲကရှင်းမိမယ်စိတ်ချရတဲ့နေရာရောက်မှပစ္စည်းတွေကြည့်မယ်တမိုးရှိတဲ့ပစ္စည်းအတော်များများပါတယ်ဒီတခါထုခွဲပြီးရင်၃နှစ်ထိုင်စားလို့ရတယ်အရှိစီမရောင်နေတန်းလာခဲ့ပြီကဲကောင်းလေးကိုင်းတော်ရဲ့မောင်းဝင်လိုက်ဒီကိုင်းတော်ရဲ့ရောက်မှပစ္စည်းတွေကိုစူးစူးစီးစီးထုတ်ပိုးရမယ်မလိုတာတွေလျှော့ပြရမယ်မလိုတာတော့မရှိဘူးကွတန်နဲ့လှုပ်တာမဟုတ်ဘူးအောက်ခံပစ္စည်းတော်တော်များများကြီးနဲ့လှုပ်ထားတာကြီးနေကြီးွာအကုန်ရောင်းလို့ရတယ်မကြခင်ထင်းခုတ်သမားတွေရောက်လာတော့မယ်သတိထားတယောက်ကလဲပေါ်မှရက်ပြီးကြိလိုက်တယ်မလှုပ်တာလဲဩနီးနားမှာထင်းပေါက်အပင်တွေရှိမရှိကြည့်တာမရှိဘူးစိုးရင်မနေနဲ့ထင်းခုတ်သမားများအားလုံးလဲပေါ်မှရက်ကြည့်ကပတ်ဝန်းကျင်မှာထင်းပေါက်အပင်ရှိမရှိကြည့်ကြတယ်။ကိုင်းမင်ကြားထဲပေါက်နေတဲ့အပင်ပေါက်များကကိုင်းမင်ထက်တလန်နှစ်လန်မျှမြင့်တက်နေကြတယ်။ထိုကဲ့သို့ကြည့်ပြီးမြင်တဲ့နေရာမှနွားလဲမောင်းသွင်းကခုတ်ယူကြခြင်းဖြစ်တယ်။ထိုလူကလဲပေါ်ပြန်ထိုင်လိုက်ပြီးတပင်ပေါက်လဲအနားမှာမရှိဘူး။ကိုင်းမင်တွေကလည်းပိတ်နေတာ။ငါတို့မမြင်နိုင်ပါဘူး။ဟာ။ဘာတန်လဲကွ။နွားတွေနှာမှုန့်နေတာ။ဘာကောင်တွေ့လို့လည်းမသိဘူး။အေးကိုင်းတော်ထဲမှာမွေးတွေရှိနိုင်တယ်။မွေးနဲ့ရလို့လားမသိဘူး။ရှေ့နားနည်းနည်းမောင်းကြည့်ကွာ။ဒီနားမှာမနေချင်းဘူး။ဟဲ့နော်။ဟဲ့နော်ဟာ။သွားစမ်း။ဂျိန်လုံးနဲ့ခဏနာလေးရိုက်တယ်တန်ကြုံနဲ့ဖိဖိလေးထိုးတယ်နွားနှကောင်တုတ်တုတ်မှမလှုပ်ရိုက်သည်မြပေခန့်နေတယ်ဟာမွေမွေမွေအမလေးမွေလဲနောက်ပိုင်းမှာရုတ်တရက်ပေါ်လာတဲ့မွေကြီးကနောက်ဘက်မှာထိုင်နေတဲ့လူတစ်ယောက်အားအပေါ်မှာမိုးပြီးခေါင်းကိုပါးစပ်ကြီးနဲ့ကတ်ချီလိုက်တယ်ထိုလူလဲမွေပါးစပ်ထဲရုံးကန်ရင်ပါသွားတယ်ဟာဇဝကြီးမွေတန်းအောင်ကိုမြုံမလို့ခြီသွားပြီဟေ့အောင်မင်းနွားလေးကိုနာနာလေးရိုက်ပြီးတော့မောင်းအောင်မှာဟာတော်ကြောင့်မွေကြီးထက်လာအောင်မယ်ဘလို့ရဲ့ရဲ့မသွားတာခမရလို့မြင်မယ်ဟဲ့နော်သွားစမ်းဟဲ့နော်အပြင်းပြင်းနဲ့ဘလို့ရိုက်ရိုက်အရိုက်တာခံတယ်နေရာကမရွှေ့အရှိယိုးမစီမအလင်းရောင်လေးတန်းလာပြီတခိုးလေးအောင်နဲ့လဲသမားတို့အန်ဒီရဲနဲ့ရင်ဆိုင်နေရပြီကိုသိနေကြပြီ။နွားနှကောင်ကလဲကိုရွေ့အောင်ပဲမဆွဲတော့ဖြစ်လာသမျှခါးစီခန့်ယုံတာရှိတော့တယ်။ထိုးချင်းပတ်ဝန်းကျင်မှာခွေးဟောင်တန်းများကြားလိုက်ရတယ်။ဟမ်ဒီနေရာကိုဘယ်ကခွေးတွေရောက်လာပါလဲ။အတန်းသာကြားနေရတယ်အကောင်ကိုမမြင်ရ။ထင်းခွေသမားများရဲ့လဲရှိရကြိုပြီးတော့ပြေးလာကြတဲ့ခွေးများဖြစ်မယ်လို့ထင်လိုက်တော့လေခွေးအောင်တန်များကရိုးရိုးခွေးဟောင်တန်နဲ့မတူပဲကြောက်လန့်ပွဲရာအသေးရစရာဟိမ့်နေတယ်
头前那位干老的出来了，回去的我面面，麦子来把我空下逼了。元宝一面阿拉听麦伢的回去面，麦子身边也闹，满皮黑好人来多家的。啊啊，小外爷啊！干老的嘛，麦子呀，回去的来干你的，都别陪呀，熬蛋去家里伢的。来我啊东要叫龙米这色色东里的没记着把妈妈对的亏记的该看来呀喂我都不露露的这里差价不挂把妈妈对的安逸的中南怀你的我都露开的露过亏没露的我面来的不顾的等个大面了我塞那脚垫呀都露的这里卡的妈妈的带上露片妈妈可喵露就我那个喵喵喵喵的背面走路来开了啊！看喵路的公里一到一天啊，必须的啊，巴黎嘞，不要必须哭开了嘞。还有，等一下，明早我来忙微博，不上油播，这书不好，得实实实实老来也没得过，阿妈妈看来用，过安尼也过绩效。昨天啊，打比阿比请教来的，昨天，马路哭老开了，马比也堵嘞。但我呢没记住这个地图还比他们低，我来叫了呗，没叫了。还有亏不，这个啥没呀啥给他们好的，没呀有啊干，没来吵吵了，我都低了个楼梯了，恐怕把叫不好的。老爷爷看爷爷的弟弟为什么？听说过了，爸妈们的，有啊说嘛，他刚叫嘛啥鱼，来呢拉烧开呢，不是。等于说找你看金龟车那啥不比的片谁都来呀拉啥不给的这哪一关那哪一干嘛公里一你要的龙汤比有力要那是要他的原来我呀三挂机片片长久不都片片毛看呀长久呢你的天会蓝阿呆毛哪个见片的该弄蓝阿呆问哪句妈妈家给蓝阿呆嘛忙呀呗，该闹的问忙看呀嘛，该闹的来要药，哪面个忙与没压着，也请老些豆豆妈妈露着，闹些心里比皮焦，来他妈等数低来点卡，阿喽，老家公没撇的，都这叫一路里要，你豆豆嘛刚来露个露啦啦嘞，提前你的。这个咯，但啊，麦子叫点亏不如利要。常言话是，妈内部的亚妈，怕亚子将来，干那古里带一段地差过亏大的，妈面目里生路着嘛，莫改，失落的，失步，偶像那个，票友苦开钱撇的，亚都亚大面，书包路人为，特提及无声机。昨天，等这个马吉瑞路人围路片十个他的，也让那古庙吧马开偶像，去十来路票右边，公里一车车又上了间撇的，回不吧抢人要他撇的，不亚及马路人他的，也让那伢也是因我地下送钱呗，都那可有不可有不没水伢我使用的，不亚及我少少的是伢罗啊。伢现在突然呢，这个阿娘对下背的，裴亚吉跟我三伯呀，干那古里待几年，虽然说见识呀，讲上啊，背的呀还是挂的。裴亚吉啊，比了单，把家这个的车转嘛，将他这个的车片，龙兄说背他的，头里呀讲是也喊单个古人讲他路一毛钱的钱。他哭了要培养是这个阿娜都要你家的都是要培养是吗带着手势恰帮于带着手家的这边若路培养必须面过有人拉进皮巴的也哭起安利耶的总理啊没家要事情吧这边若路对了那卡以培养必须哭于一段带着手势一段面阿贝恩耶古看妈没路啥标牌的路，你要是路，
တဲတဆုပ်စီနဲ့ကျိန်ဆူပြီးနောက်တန်ပါကြရကားတော့ဖြတ်တယ်။ဆယ်မိနစ်ခန့်ကြာမှတော့ပွင့်သွားတယ်။အတွင်းဘက်ဂျုံကားကြီးကိုတော့ကြီးနှစ်ခုနဲ့တေးချအောင်ခတ်ထားတဲ့အတွက်တော့ပွင့်အောင်ဖွင့်ရန်အလွန်ကြာမယ်လို့ခန့်မှန်းမိတယ်။ဒါကြောင့်အသင့်ယူလာတဲ့ဂုံဒီရဲ့အတွင်းမှပစ္စည်းကိရိယာများကိုထုတ်ယူလိုက်တယ်။တကားကြီးကဒုတလမခွဲခန့်ထူးတယ်တို့ကြောင့်ငါမူလုံးလွန်သွားဖြင့်တပေါက်နဲ့တပေါက်ကတ်၍ဖောက်လိုက်တယ်အကျဲနှစ်ပေအမြင့်သုံးပေနီးပါလေးခိုင်းတစ်ဖွဲဖောက်ချလိုက်တယ်အပေါ်မှာစဖောက်ခဲ့ပြီးအောက်ဆုံးရောက်သွားတာနဲ့မှတ်ကြီးနဲ့တန်းအောင်တို့ကဗျိုင်းတူကလတ်ချိုးလိုက်တယ်တကားပြင်ချက်ကြီးကလွန်ပေါက်ရာအတိုင်းကျိုးသွားတယ်ကဲဝင်လို့ရပြီအထဲမှာအေးအေးဆေးဆေးပြုတ်ယူမေးမကျုံမပဲစင်နဲ့အကန်ကျန်းရင်ကြောက်တွေပြုတ်ထွက်ကုန်မယ်စိတ်ချဒါမျိုးတို့ကကျွမ်းမိတာပဲနိုင်ယူဝတ်အတွင်းအားလုံးဖြုတ်ပြီးဖြစ်သွားတယ်အသင်ပါလာတဲ့ဂုံဒီအိတ်သုံးလုံးအတွင်းညှ့၍ထဲလိုက်ကြတယ်အောက်ထွင်းပစ္စည်းများထည့်ထားတဲ့အိတ်နဲ့လေးအိတ်ဖြစ်ကတယောက်တည်းထမ်း၍စောက်ခိုင်းထားတဲ့လဲရှိရာသို့လာခဲ့ကြတယ်လဲပေါ်အိတ်များတင်ပြီးတာနဲ့မနက်နှစ်နာရီခန့်ရွာမှထွက်ခဲ့ကြတယ်ခိုးယူစင်ကအစဉ်ပြေခဲ့ရာမှဂိုင်းတော်ရဲရောက်တာနဲ့ဘာမှမသိတဲ့အန်ဒီရဲ့ပေးမဲ့အရာတွေချောက်တထေးဖြစ်မဲ့အိမ်မက်ပြက်ရတော့မယ်မမြင်မတွေ့ရတဲ့အန်ဒီရဲ့ကအသက်ကိုပါချိန်ချောက်လာတယ်အာအော်လေးဟေ့ခွေးဘူးဘာဖြစ်လို့ထောက်အောင်လာလဲတရေအရင်မြင်ကြီးရဲ့သူ့လက်ထဲမှာဓာိုက်ကင်ထားတယ်ငါစီလာနေရဲ့အာမဟုတ်တာဘာမှမရှိဘူးရှိတယ်ရှိတယ်လက်ပြီးနားရောက်တော့မယ်ငါ့ကိုခုံးမလို့ဓာတ်နဲ့ရွယ်ထားတယ်နွားများကလည်းဝိညာဉ်ကိုမြင်ရလားမသိနှာကိုပြင်းစွာမှုန့်နေတယ်ကိုကြောတယ်ခမည်းလူကိုဆွဲထားအောင်ခမည်းရောကြောက်ရောမမြင်မဲနဲ့ तू ကမြင်တယ်လို့ပြောနေတယ်အကြောက်နှုံပြီးတော့ခေအောင်ချက်ချဖြစ်နေတာတိန်ဆိုးကကြော်တင်ကိုတတိပေးပေမဲ့ခွေးပူကနောက်ကိုအတင်းရုံကန်ဆုပ်ရင်းလဲပေါ်မှနောက်ပြန်ခုံချလိုက်စင်ကြောက်လန့်၍လားတရေမြင်၍လားမသိနှာပြင်းစွာမှုန့်နေတဲ့နွားကြီးသည်ခွေးပူအနားသို့ခုံချလာတဲ့အတော့အားကုန်နောက်ချောင်းနှင့်ကန်ထုတ်လိုက်တယ်ခွေးပူလဲပေးမှနောက်သို့လွင့်ပြီးတစ်ချက်နှစ်ချက်တွန့်ကငိန်သက်သွားတော့တယ်ဟာသွားပြန်ပြီတယောက်ငါပဲရှိတော့တယ်ခွေးတော့ကိုင်းတော်တဲ့ပြေးဝင်လာတယ်ဟာတိန်းဆိုငါတို့ခွေးတွေဝိုင်းလာပြန်ပြီဟဲ့ခွေးဟဲ့ခွေးသွားသွားကြစမ်းဒီတခါခွေးများကအကောင်သိပ်မကြီးလားချောက်ပါပြီနောက်ကိုဖျားပစ္စည်းမခိုးတော့ပါဘူးချမ်းသာပြီပါအမလေးခွေးကြီးတွေကြော်တင်းကအသေးအံကြောက်လန့်ပြီးအော်ဟစ်နေတော့လေတိန်းဆိုအမြင်မှာတော့ခွေးသုံးကောင်ကအိမ်မွေးခွေးအဖြစ်သာမြင်နေထင်းခုတ်ရန်တောဝင်လာတဲ့လဲများမှရှေ့ပြေးရောက်လာတဲ့ခွေးများဖြစ်ပုံရတယ်အရှိကောင်းကင်ထက်မှရောင်နေပင်ပေါ်လာပြီရွာမှမနက်၄နာရီခန့်ထွက်လာကြတဲ့ထင်းခွေးလဲများကိုင်းတော်သူ၅နာရီခွဲခန်းဆိုရောက်ပြီဖြစ်တယ်တင်းစိုးကရိုးရိုးခွေးဟုမြင်တော်လဲကြော်တင်ကတော့တရေစီးနေတဲ့ခွေးများဟုမြင်ပုံရတယ်ခွေးများကလည်းသူ့လဲကိုဝိုင်းဟောင်းနေတယ်ဟဲ့ခွေးဟဲ့ခွေးသွားကျုပ်ပစ္စည်းတွေမယူတော့ပါဘူးပြန်ထားပေးပါမယ်ကျုပ်မကြိုက်ပါနဲ့မကြိုက်အာကြော်တင်လဲအိမ်မွေးခွေးသုံးကောင်ကိုငရဲခွေးများအလားမြင်နေပြီးအကြောက်လွန်ကမိမျောသွားတော့တယ်တို့ချင်းထင်းခုတ်သမားတို့ရဲ့လဲတံကိုတိန်ဆူကြားလိုက်ရတယ်။ဟဲ့ဟောလေသွားစမ်းထိုအခါဘလူမောင်းမောင်းမသွားတဲ့နွားနှကောင်ကရုတ်တရက်နောက်ဘက်သို့လူဆွဲလှဲလိုက်တဲ့အလားလှဲလိုက်ပြီးတော့ဝင်လာခဲ့ကြရာလမ်းကြောင်းအတိုင်းလမ်းရှိရာသို့ပြန်ထွက်လာတယ်။တိန်ဆူရဲ့လှဲလမ်းကြောင်းပေါ်ပြန်ရောက်သွားသလိုနွားလှဲဦးတက်ရာကလာခဲ့တဲ့အတိုင်းရွာဘက်သူဖြစ်တယ်
Yo, siaro, kamiaro leri, kana ya biva. Shima lani de, le donzi jaya, atango all lady. Ha, Guluwa lamb baby, dede mouncha lara. Balu ya kayara le, kamia levi, chaya like. Joduwa, donzi no. Jodi bare, kesa yijiro, kamiaro leri, arima kana ya biyo, along same biyo, jo lazy, lagaja ya. သိန်းစိုးကလဲဘောကအတန်းကုန်ဟစ်ပြီးတော့ပြောနေတဲ့ဖြစ်လဲသုံးစီးပေါ်လိုက်လာတဲ့လူ600ယောက်စလုံးဆင်းလာကြတယ်။ကျုပ်လဲဘောမှာတခုတစ်ယောက်ပါလာတယ်။အားလုံး၄ယောက်။တယောက်ကကျုပ်ထွက်လာခဲ့တဲ့လမ်းကြောင်းအတိုင်းဂိုင်းတော်ထဲမှာနွားကန်ခံလိုက်ရပြီးတော့တင်းနေတယ်။ကြံနှစ်ယောက်ကတော့စပယ်ကြီးမွေကြီးကတယောက်ကိုမျိုးသွားတယ်။နောက်နှစ်ယောက်ကတော့ခွေးကြီးတွေလက်ကైလို့ဆိုပြီးတော့ဂိုင်းတ
ီကိုလာလို့လေကျုပ်တို့ရွာဖျားကြီးကမကိုက်ဆလွယ်တွေခိုးလာတာကျုပ်လဲဘွားဂုံကြီးအိတ်တွေထဲမှာဂုံရှိတယ်ကျုပ်ကဘာမှမသိပဲအခပေးပြီးတော့လဲကိုငှားခဲ့လို့လိုက်လာတာဒီမှာထူးဆန်းတဲ့အဖြစ်တွေကြုံမှဘရားပစ္စည်းတွေခိုးခဲ့မှန်သိတာထိုအခါရွာသားတို့လည်းလဲဘော်တက်ပြီးတော့ဂုံကြီးအိတ်ထဲကပစ္စည်းများကိုကြည့်တယ်ဟာဟုတ်တယ်ဟေးတော်တော်အချင်းယုတ်တဲ့ကောင်တွေပဲဒီကောင်တွေအရှင်လက်လက်ငရဲခံရတာဒီကောင်ကျိုးနေတော့တာတည်နေရဆိုတဲ့ကောင်ကိုတွားကြည့်ရအောင်ရွာသားလေးယောက်ခန့်ကိုင်းတော်တွေဝင်သွားတယ်ဟုတ်တယ်ဟေးဒီမှာတွေ့ပြီအားလုံးပြန်ထွက်လာတယ်ကဲတို့အားလုံးထင်းခုတ်တဲ့ကိစ္စကိုဖြတ်ပြီးတော့ကောင်းမှုလေးတွေလှုပ်လိုက်ကြစို့ဘိုးထွေးနဲ့တင်မောင်းမင်းတို့လဲကိုဒီမှာဖြုတ်ပြီးတော့ဒီအာတုဘကိုစောင့်နေခဲ့နောက်ကလာတဲ့လဲတွေကိုလည်းအကူညီတောင်းပြီးတော့စောက်ခိုင်းလူများလာရင်ကြံတဲ့အလောင်းတွေအနီးဝန်းကျင်မှာရှိနေလားဆိုတာလိုက်ရှာကြည့်တာငါတို့လူကြီးတွေကိုအသိသွားပြီးတော့ရဲတွေခေါ်ခဲ့မယ်ပြီးတာနဲ့ချက်ချင်းပြန်လာခဲ့မယ်လဲ၃စီးရွာသူပြန်သွားကြတယ်အားလုံးအစီအစဉ်ချပြီးတော့ရွာသားချိုးနဲ့ရဲတပ်ဖွဲ့ဝင်များတော်တဲ့လိုက်လာကြတယ်ခွေးကြိုက်ခံရတယ်ဆိုတဲ့အမှတ်ကြီးအလောင်းကိုကိုင်းတော်ထဲမှပြန်တွေ့တယ်တကူလုံးအကောင်ကြီးများကြိုက်ဖဲ့ထားသလိုစုပ်ပြတ်ထွက်နေတယ်သူတို့တွေ့တော့သွေးများချောက်ခန်းနေပြီမွေကြိုက်သွားတယ်ဆိုတဲ့တန်းအောင်အလောင်းကိုမတွေ့သလိုမွေကြီးကိုလည်းမတွေ့တော့တိန်ဆိုးနဲ့ကြော်တင်းတို့ပြောစကားအရအမြင်နိုင်တဲ့ပရလောကသားများကလာရောက်ဆုံးမခဲ့သီလားတကယ်မွေနဲ့ခွေးများကိုက်ချီတက်ဖြတ်ခဲ့သီလားပြောမပြနိုင်ပေမဲ့အဖြစ်အပျက်ကစမ်းကြဲစွာနဲ့ပြီးဆုံးခဲ့တယ်တိန်ဆိုးကအချုပ်ခံရတဲ့ရက်နဲ့အမှုပြီးသွားပြီကြော်တင်းနဲ့တည်ဆုံးသူများကတော့1500နှစ်စီကျသွားတော့တယ်အလုံးဥပရိကပေးတဲ့အပြစ်ကြွေးကိုကြည်အောင်ဆက်၍ရခဲ့ပေမဲ့သူတို့ကျင်းဆူခဲ့သောကျင်းစာကဖြစ်သေပြီးနောက်ကြုံရတော့မှမလွဲအမှန်ပဲဖြစ်တော်တယ်ထိုဘုရားကြီးကိုဖောက်ထွင်းထားတဲ့လွန်ပေါက်ရာများအားထိုအတိုင်းပြန်ဆက်ထားပြီးအတွင်းဘက်မှတံပြားပိုးကပ်၍ရိုက်ထားတယ်မူလအတိုင်းဖောက်ထွင်းရာပုံစံမပြတ်ထား၍နောင်လာနောင်သားတို့အမတ်တရားတည်စီခြင်းကဖျားကြီးမှာယနေ့တိုင်ရှိနေပါတယ်ဖျားဖူးကြသူတိုင်းမြင်နိုင်ပါတယ်